မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ November 9ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ကရင်ပြည်နယ်တန်တောင်ကြီးမြို့နယ်ကြောက်လုံးကြီးစခန်းရှိမှာမော်တော်ယာဉ်များကိုစက်ကြီးကောင်းနေတဲ့စစ်တပ်ကိုတွားရောက်ပစ်ခတ်တိုက်ခိုက်ရာစစ်သား3ဦးသေဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်အော်တိုဝါလာ31ရက်နေ့မနက် 7:45 မိနစ်အချိန်မှာတန်တောင်ကြီးမြို့နယ်တောင်ကိုလိတ်တို့လမ်းမပေါ်မှာရှိတဲ့ကြောက်လုံးကြီးစခန်းရှိမှာခီးသွွားမော်တော်ယာဉ်များထံကနေပြီးတော့စက်ကြီးကောင်းနေတဲ့အကြမ်းဖက်စစ်သားများကိုတွားရောက်ပစ်ခတ်တိုက်ခိုက်ရာစစ်သား3ဦးသေဆုံးပြီးတော့3ဦးဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်ပစ်ခတ်မှုက5မိနစ်လောက်ပဲကြာခဲ့တာပါထွက်ကောက်တာက3ယောက်ပါကင်းမုံထဲမှာတော့6ယောက်လောက်ရှိတယ်သေဆုံးမှုကိုအတည်ပြုလို့ရလို့အခုမှထုတ်ပြန်လိုက်ရတာပါလက်နက်ကောက်ဖို့ကစခန်းနဲ့ကက်ရက်ဖြစ်နေလို့အနာကပ်ဖို့အဆင်မပြေခဲ့ပါဘူးလူသေးတိုက်ပွဲပဲပေါ်ဆောင်ခဲ့ရပါတယ်လူစိမ့်မရှိတဲ့စစ်ခွေးတွေနဲ့တိုက်နေရတာမို့လို့မိဘပြည်သူတွေအနေနဲ့အထူးယူဆိုင်ကြပါမျက်စိဖွင့်နားဆွင့်ထားကြပါလို့တိုက်တွန်းကြပါတယ်လို့ People Defense Force တန်တောင်တပ်ဖွဲ့ကတာဝန်ရှိသူတို့ကပြောကြားထားပါတယ်၎င်းတိုက်ခိုက်မှုကိုတောင်ငူခရိုင်တပ်မဟာနဲ့တိုင်ရင်းကားလက်အောက်ခံ People Defense Force တန်တောင်တပ်ဖွဲ့ကမဟာမိတ်ရဲဘော်များနဲ့အတူပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတော့ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များအထိကိမရှိဘဲနဲ့ပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာ MNDAA, AA နဲ့ TNLA တို့ကတရုတ်ဂျာဝင်စစ်ဆက်ထားတဲ့ငြိမ်းချမ်းရေးသဘောတူညီချက်ကိုဖောက်ဖျက်ပြီးတော့မြို့ရွာများကိုတိုက်ခိုက်နေတယ်လို့အကြမ်းဖက်မင်းအောင်လှိုင်ကတရုတ်ဝန်ကြီးချုပ် Mr. Lee Chang ကိုတိုက်ကြားလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။နိုဘမာလာ6ရက်နေ့မဲခေါင်အစည်းအဝေးကိုတက်ရောက်ရန်တရုတ်နိုင်ငံကူမင်းမြို့ကိုရောက်ရှိနေတဲ့အကြမ်းဖက်မင်းအောင်လှိုင်ကအခုလိုသူ့ရဲ့ပထွဲကိုတိုက်ကြားလိုက်ခြင်းဖြစ်တယ်လို့သိရပါတယ်။အကြမ်းဖက်စစ်တပ်အနေနဲ့2018ခုနှစ်ကတည်းကအပြစ်ခတ်ရစဲရေးချညာခဲ့ကြောင်းလက်နက်ကိုင်အဖွဲ့များကတိုက်ခိုက်မှသာစစ်တပ်ကတုံ့ပြန်တိုက်ခိုက်ခဲ့ကြောင်း MNDAA, AA နဲ့ TNLA တို့က2022ခုနှစ် April ငြိမ်းချမ်းရေးကမ်းလှမ်းချက်ကိုညှင်းပယ်ပြီး MNDAA က၎င်းတို့ရဲ့အထုဒေသတက်ပြန်လည်အသက်သွင်းနိုင်ရေးရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့စစ်စခန်းများချင်းရွှေဟော်မြို့ကို2023ခုနှစ်အော်တိုဝါလ28ရက်နေ့မှာအင်အားသုံးပြီးတော့စတင်တိုက်ခိုက်ခဲ့ကြောင်းပြည်ထောင်အစိုးရရဲ့ဂျောင်းဝင်စေစားမှုနဲ့ငြိမ်းချမ်းရေးသဘောတူညီချက်ရရှိခဲ့တော့လေ၎င်းတို့အနေနဲ့သဘောတူညီချက်ကိုချိုးဖောက်ကမြို့ရွာများကိုဆက်လက်တိုက်ပွဲဖော်ဆောင်ခဲ့ကြောင်း၎င်းကပြောဆိုလိုက်ပါတယ် MNDAA, TNLA နဲ့ AA အဖွဲ့၃ဖွဲ့အနေနဲ့ငြိမ်းချမ်းရေးကိုလိုလားကြောင်းရှင်းလင်းပြတ်သားတဲ့လှုပ်ဆောင်ချက်ကိုပြသလာမှသာအကြမ်းဖက်စစ်ကောင်စီအနေနဲ့ဆွေးနွေးမှုများကိုလှုပ်ဆောင်နိုင်မှာဖြစ်ကြောင်းပြောဆိုလိုက်ပါတယ်နေဆက်ဒေတာကလက်နက်ကိုင်များရဲ့အထောက်ပံ့ဖြစ်တဲ့တရားမဝင်လုပ်ငန်းများတရားမဝင်ကုန်သွယ်မှုများကိုတိုက်ဖြတ်ရှင်းလင်းရေးဆောင်ရွက်ရမှာဖြစ်ကြောင်းအကြမ်းဖက်မင်းအောင်လှိုင်ကပြောဆိုလိုက်ပါတယ်။ဒါပေမဲ့အကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်ကတော့စစ်တပ်က2008ခုနှစ်အခြေခံဥပဒေကိုဖောက်ဖျက်ပြီးတော့တရားမဝင်အာဏာသိမ်းယူမှုပြည်သူလူထုရဲ့ငြိမ်းချမ်းနဲ့ဆန့်ကျင်ကန့်ကွက်ဆန္ဒပြမှုအပေါ်စစ်တပ်ကရရဆက်ဆက်တပ်ဖြတ်မှုလေရင်နဲ့ပြည်သူများကိုဘုံကျဲတပ်ဖြတ်မှုစစ်တပ်ကပြည်သူများကိုတပ်ဖြတ်ပြီးတော့နေအိမ်များကိုမိရှုဖျက်ဆီးမှုများအပါအဝင်၎င်းတို့ကျူးလွန်နေတဲ့စီရဇွေးမှုများနဲ့အကြမ်းဖက်မှုများနဲ့ပတ်သက်ပြီးတော့တစုံတရာထုတ်ဖော်ပြောဆိုခြင်းမရှိဘူးလို့သိရပါတယ်။တရုတ်ဝန်ကြီးချုပ်ကလည်းစစ်ကောင်စီရဲ့ရှေ့လုပ်ငန်းစဉ်9ရက်ကိုထောက်ခံကြောင်းမြန်မာနိုင်ငံရဲ့ရွေးကောက်ပွဲအောင်မြင်စွာကျင်းပနိုင်ရေးဆန္ဒပြုကူညီမှာဖြစ်ကြောင်းမြန်မာနိုင်ငံတည်ငြိမ်အေးချမ်းရေးအရေးကြီးပြီးတော့တရုတ်နိုင်ငံတွင်အခြေပြုပြီးမြန်မာနိုင်ငံရဲ့အကျိုးကိုပြည့်စည်အောင်လို့ဆောင်ရွက်နေမှုများကိုလက်တင်ခံမှာမဟုတ်ကြောင်းတရုတ်မြန်မာစည်းကြံတိဆောက်ရေးကိုအရှိန်ဟုန်မြင့်ပြီးတော့ဆောင်ရွက်သွားမှာဖြစ်ကြောင်းတရုတ်ဝန်ကြီးချုပ်ကပြောဆိုလိုက်ပါတယ်။အဲ့ဒီတွေ့ဆုံပွဲမှာတရုတ်နဲ့မြန်မာနိုင်ငံကြားမှာနားလည်မှုစာချုပ်လွှာနဲ့သဘောတူညီချက်ခုနှစ်ချက်ကိုလက်မှတ်ရေးထိုးခဲ့ကြောင်းသိရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကမင်းတပ်မျိုးကိုညတကောင်ကျော်အချိန်မှာစစ်လေရင်နဲ့ဗုံးကျဲချခဲ့မှုကြောင့်ဖျားကြောင်နှစ်ကြောင်အပါအဝင်လူနေအိမ်တွေပျက်စီးခဲ့ရတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကနိုဗ ెంబ ာလ6ရက်နေ့မနက်2နာရီကျော်အချိန်နိုဗ ెంబ ာလ5ရက်နေ့မနက်10နာရီကျော်အချိန်တို့မှာစစ်ကောင်စီရဲ့လေရင်များကမင်းတပ်မျိုးပေါ်ကိုဗုံးများကျဲချခဲ့တယ်လို့သိရပါတယ်။ကျဲချခဲ့တဲ့ဗုံးများဟာပေါင်900ဗုံးများဖြစ်ပြီးတော့နှစ်ရက်ဆက်တိုက်ကျဲချခဲ့တယ်လို့သိရပါတယ်။စစ်ကောင်စီရဲ့ဗုံးကျဲချမှုကြောင့်ဖျားကြောင်နှစ်ကြောင်အပါအဝင်လူနေအိမ်9လုံးပျက်စီးခဲ့ရကြောင်းမင်းတပ်ဒေသခံတရင်အင်းမြေ HKL မင်းတပ်ကတရင်ထုတ်ပြန်ထားပါတယ်စစ်ကောင်စီရဲ့လေရင်နဲ့ဘုံကျဲချတိုက်ခိုက်ခဲ့တဲ့အချိန်ဟာညတကောင်နဲ့မနက်အစောပိုင်းအချိန်များဖြစ်ပြီးတော့ဘုံကျဲချမှုအပြင်လေရင်ပေါ်ကနေဆက်တနက်များနဲ့ပါရန်တမ်းပစ်ခတ်မှုများလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်ဒါအပြင်အော်တိုဘားလ19ရက်နေ့ည9နာရီခွဲဝန်းကျင်အချိန်အော်တိုဘားလ26ရက်နေ့နေ့လယ်12နာရီကနေမိုးလွယ်10နာရီကျော်အချိန်အထိကိုလေရင်နဲ့ဘုံအလုံးကြီး80ကျော်ကျဲချခဲ့ပြီးတော့အော်တိုဘားလအတွင်းမှာစစ်ကောင်စီကမင်းတပ်မျိုးကို88ကျိန်ဘုံကျဲတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ပြီးခဲ့တဲ့စက်တင်ဘာလနဲ့ဩဂတ်လအတွင်းတွေမှာလည်းစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်မှု44ကျိန်ပြုလုပ်ခဲ့တယ်လို့ CDF မင်းတပ်ကသတင်းထုတ်ပြန်ထားကြောင်းသိရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့စစ်ကောင်စီအုပ်စုကကထိန်ပွဲကျင်းပနေတဲ့သခိုင်းတိုင်းပလဲမြို့နယ်အိုင်းမချေးရွာကိုနိုဗ ెంబ ာလ5ရက်နေ့ညနေပိုင်းမှာတိုက်လေရင်နဲ့ဘုံကျဲတပ်ဖြတ်ခဲ့လို့အမျိုးသမီးတွေအပါအဝင်ပြည်သူ၄ဦးသေဆုံးက5ဦးထက်မနည်းစိုးရင်ရတဲ့ဒဏ်ရာတွေရရှိကုန်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မနေ့ကနိုဗ ెంబ ာလ5ရက်နေ့ညနေ3နာရီအချိန်မှာမန္တလေးမြို့ဒရဦးလေတပ်ကနေတက်လာတဲ့ Jet Fighter အမျိုးအစားတိုက်လေရင်နဲ့
အိုင်မကြေးရွာကကထိန်အလှူပွဲကိုဘုံကျဲပြစ်ခတ်တပ်ဖြတ်ခဲ့တယ်လို့သိရပါတယ်။အဲ့ဒီကထိန်ပွဲကကြေးရွာအုပ်ချုပ်ရေးအဖွဲ့ဝင်တအူးပြုလုပ်တဲ့အလှူဖြစ်ပြီးတော့ဒလန်သတင်းပေးကြောင့်အခုလိုမျိုးဘုံကျဲတာဖြစ်နိုင်တယ်လို့အိုင်မကြေးရွာထဲမှာရှိနေတဲ့ဒေသခံအမျိုးသားတူကပြောပါတယ်။စစ်ကောင်စီအုပ်စုကျဲခဲ့တဲ့ဘုံတွေဟာကထိန်ပွဲကျင်းပနေတဲ့ဘုံကြီးကျောင်းထဲကိုမကြဘဲဘုံကြီးကျောင်းဘေးကနေအိမ်ထဲကိုကြားရောက်ပောက်ကွဲလို့ပြည်သူတွေတိတ်ဆုံးခဲ့တာပါ။ဘုံကျဲခံရလို့အလူပွဲပြတ်သွားတယ်လို့ဒေသခံရွာသားတွေဟာလည်းထိတ်လန့်ပြီးတော့နေအိမ်တွေထဲမှာမနေရဲပဲနဲ့ထွက်ပြေးနေကြရတယ်လို့ဆိုပါရယ်စစ်ကောင်စီအုပ်စုဟာနိုင်ငံတော်မှာလေကြောင်းကနေဘုံကျဲပြစ်ခတ်တပ်ဖြတ်တာတွေကိုနေ့စဉ်ကျူးလွန်နေပါတယ်အခု2024ခုနှစ်အတွင်းဇန်နဝါရီလကနေဩဂတ်လအထိ၈လတာကာလအတွင်းမှာရပ်ပေါင်း240အတွင်းစစ်ကောင်စီအုပ်စုကနိုင်ငံတော်မှာလေကြောင်းတိုက်ခိုက်မှုအကြိမ်ပေါင်း1600ကျော်ကျူးလွန်ခဲ့ပြီးတော့ဘုံတံကြောင့်တိတ်ဆုံးသူ814ဦးနဲ့ဒဏ်ရာရသူ1500ကျော်ရှိခဲ့တယ်လို့ညံလင်းတဲ့သုတေသနအဖွဲ့ကထုတ်ပြန်ထားပါတယ်။ဒါကြောင့်စစ်ကောင်စီအုပ်စုဟာနိုင်ငံတော်ဝန်မှာတနေ့ကိုအနည်းဆုံး6ကြိမ်နှုံနဲ့တိုက်လေရင်နေရဟရင်နေနဲ့လေကြောင်းကနေဘုံကျဲတိုက်ခိုက်နေပြီးတနေ့ကိုလူ10ဦးနှုံတေဆုံးပြီးတော့ဒဏ်ရာရနေတာဖြစ်တယ်လို့သိရကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့မြန်မာနိုင်ငံတော်ဝန်လုံးမှစစ်မှုထမ်းဥပဒေနဲ့တပ်သားတင်များကိုစုဆောင်းရမှာစစ်တပ်နဲ့အုပ်ချုပ်ရေးအဖွဲ့များကလူမိုင်များနဲ့ပြူစောထီးများကိုငွေပေးပြီးတော့လူငယ်များကိုဖမ်းဆီးခိုင်းမှုများအလွန်များပြားလာတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အထူးသဖြင့်ရန်ကုန်တိုင်းလှိုင်သာယာမြို့နယ်ဒဂုံအေးရအဝေးပြေးကားဝဲမှာအော်တိုဘားလာအတွင်းမှာခရီးသွားလူငယ်အများပြားကိုပေါ်တာဆွဲဖမ်းဆီးပြီးတော့စစ်တပ်ထဲကိုပို့ဆောင်ခဲ့သူများဟာလှိုင်သာယာမြို့နယ်အခြေစိုက်လူမိုင်များပြူစောထီးများနဲ့ရက်ကွက်အုပ်ချုပ်ရေးအဖွဲ့ဝင်များတို့ပါဝင်တယ်လို့သိရပါတယ်။လှိုင်သာယာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဝင်ဘုံမူကြည်တာဇော်ရဲ့ခိုင်းစေချက်အရရက်ကွက်အုပ်ချုပ်ရေးမှုစမ်းမြင်ရက်ကွက်အုပ်ချုပ်ရေးမှုနေလင်းမှုကစင်ကြီးရွာအုပ်ချုပ်ရေးမှုကိုထက်တို့ကလက်ပတ်မွေးမြူထားတဲ့လူမိုက်တွေပြူစောထီးတွေကိုတပ်သားတဲ့စုဆောင်းမှုနဲ့တပ်သားတဲ့တအူးရရဲ့အနည်းဆုံး15သိန်းပေးတယ်။အဲ့ဒီအဖွဲ့တွေကနေရာတိုင်းမှာလူငယ်တွေကိုဖမ်းဆီးပြီးတော့တပ်သားတဲ့စုဆောင်းနေတာ။ဒဂုံအေးရအဝေးပြေးဝင်းမှာလူငယ်တွေကိုဖမ်းဆီးပြီးတော့တပ်ထဲကိုပို့တာတွေကလည်းသူတို့လက်ချက်တွေပါပဲ။အခုမူရစေးလောင်ကစား WY စိတ်ကြွယူသွတ်ဆေးပြားတွေကိုအယောင်းဝယ်တွေကိုလည်းလိုင်းချေးယူပြီးတော့လှုပ်ရှားနေကြတယ်။လိုင်သာယာအရှိပိုင်းနှစ်ရက်ကွက်ထဲမှာမူရစေးအယောင်းဝယ်တွေကဖမ်းဆီးမှုမရှိဘဲနဲ့ဖြစ်ချင်တိုင်းကိုဖြစ်နေတယ်လို့လိုင်သာယာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့သတင်းရင်းမြစ်ကပြောဆိုထားပါတယ်။လိုင်သာယာမြို့နယ်ဒဂုံအေးရအဝေးပြေးဝင်းမှာလူငယ်များကိုဖမ်းဆီးပေါ်တာဆွဲကြသူများမှာအဖွဲ့ဝင်25ဦးပါဝင်တဲ့အဖွဲ့ဖြစ်ပြီးတော့လိုင်သာယာတဝန်းကလူမိုင်များပြူစောထီးများပါဝင်တယ်လို့သိရပါတယ်။အော်တိုဘားလာအတွင်းမှာတရက်ထဲမှာတင်လူငယ်အမျိုးသားခရီးသွား64ဦးပေါ်တာဆွဲဖမ်းဆီးခံရမှုများကိုလှုပ်ဆောင်ခဲ့ကြတယ်လို့သိရပါတယ်။ဒဂုံအေးရအဝေးပြေးဝင်းအတွင်းမှာလည်းဖမ်းဆီးခံရတဲ့လူငယ်တွေကငွေချေးပေးနိုင်တဲ့လူငယ်တချို့ကတော့လိုင်သာယာမြို့နယ်စစ်သားစုဆောင်ရေးတပ်များထံကနေပြီးတော့ပြန်လည်လွတ်မြောက်လာခဲ့ကြောင်းဖမ်းဆီးခံရတဲ့လူငယ်တဦးရဲ့မိဘကပြန်လည်ပြောပြထားပါတယ်။ပသိမ်ကနေပြီးတော့ရန်ကုန်မှာစေကန်းတော်ပြရင်းနဲ့ဒဂုံအေးရအဝေးပြေးဝင်းမှာတားကိုဖမ်းသွားပါတယ်။နောက်ပြီးတော့ဖုန်းအဆက်အသွယ်ရတာက390ပေးရင်ပြန်လှုပ်ပေးမယ်ဆိုပြီးတော့ဖုန်းရတယ်။ဖုန်းနဲ့စကားပြောခွင့်ရပြီးတော့တွေ့ခွင့်လည်းရခဲ့တယ်။390လွှဲပြီးတော့ပြန်လွတ်လာပါတယ်မရှိရှိတာချင်းငားပြီးတော့ပြန်ရွေးခဲ့တာပါလိုင်သာယာခမရ932တိုက်ရင်ကပြန်ရွေးခဲ့တာပါလို့ပသိမ်ကဖမ်းဆီးခံရတဲ့လူငယ်တအူးရဲ့မိခင်အထက်ထန်းပြကျောင်းဆရာမတအူးကပြောပြထားပါတယ်ဒါအပြင်စစ်တပ်ရဲအပါအဝင်ဝင်ကြီးဌာနဘောင်းဆောင်နဲ့အုပ်ချုပ်ရေးအဖွဲ့များကလူစားထိုးမဲ့တပ်သားတွေများရရှိရေးအတွက်လူမိုင်များနဲ့ပြူစောတိများအဖွဲ့များကဖမ်းဆီးလာတဲ့လူငယ်များကိုဝယ်ယူအစားထိုးနေကြတယ်လို့သိရပါတယ်စစ်ကောင်စီတပ်များအခြေစိုက်ရာပြည်ဦးလွေမြို့နယ်အတွင်းမှာလည်းစစ်မှုထမ်းတပ်သားတွေအတွက်လူသစ်စုဆောင်းရမှာလူမိုင်များပြူစောတိများကဖမ်းဆီးလာတဲ့လူငယ်များကို390ကနေ380အထိပေးပြီးတော့ဝယ်ယူခြင်းတပ်သားတွေအတွက်လူစားထိုးပေးခြင်းမှတ်ပုံတင်မရှိတဲ့တပ်သားတဲ့လူငယ်များကိုလဝကနဲ့ပေါင်းပြီးတော့နေချင်းပြီးမှတ်ပုံတင်အမြန်ဆောင်ရွက်ပြီးတပ်သားတဲ့ဖြစ်တဲ့လူစားထိုးပေးတဲ့ဝန်ဆောင်မှုများလည်းဖြစ်ပေါ်နေတယ်လို့သိရပါတယ်။တရက်ကွက်ကိုလူငယ်2ဦးလာစီတောင်းနေတာ။တချို့ရက်ကွက်တွေကတော့လူမပေးနိုင်တော့ရက်ကွက်မှာငွေကောက်ပြီးတော့ဖြည့်ရှင်းကြတယ်။စစ်မှုထမ်းလူသစ်တွေကိုထောက်ပံ့ပေးဖို့ဆိုပြီးတော့မြို့ပေါ်ရက်ကွက်တွေနဲ့ခြေရွာတွေမှာအင်းရှင်အင်းငါမိသားစုတစုကိုငွေကျပ်5000ကနေ10000အထိကောက်ခံပါတယ်။ရက်ကွက်တွေထဲမှာစစ်ကောင်စီလက်အောက်ခံအုပ်စုမှုရအိမ်မူတွေကလိုက်လံပြီးတော့ကောက်ခံနေပါတယ်ရက်ကွက်တစ်ခုနဲ့တစ်ခုကောက်ခံပုံဈေးနှုန်းကတော့ကွာခြားပါတယ်တချို့ရက်ကွက်ကြီးပါတွေမှာတအိမ်ကို3000ကျပ်အထိကောက်ခံပြီးတော့အထက်ကိုတင်ပြရင်တော့9000 10000သာတင်ပြကြပါတယ်လို့ပြည်ဦးလွင်ကဒေသခံပြည်သူတို့ကပြောဆိုထားပါတယ်ရန်ကုန်တိုင်းကော်မူးမြို့နယ်ဇလုံကြီးကြီးပါနဲ့အဖျောက်ကြီးပါတို့မှာလည်းစစ်မှုထမ်းအတွက်ငွေကြေးကောက်ခံခြင်းနဲ့စင်းရတဲ့မိသားစုများကလူငယ်များကိုအတင်းအကျပ်ငွေကြေးပေးပြီးတော့လူစားထိုးတပ်သားတင်များအဖြစ်နဲ့စုဆောင်းခြင်းများလှုပ်ဆောင်လျက်ရှိတယ်လို့ဒေသခံပြည်သူများကပြောဆိုနေကြပါတယ်မကွေးတိုင်းမန္တလေးတိုင်းဒရုံမြို့နယ်အေရီတိုင်းဒနုပြည်မြို့နယ်ကျုံပြော်မြို့နယ်တို့မှာလူမိုင်များနဲ့ပြူစောတိများကလူငယ်များကိုပေါ်တာဆွဲဖမ်းဆီးပြီးတော့စစ်တပ်ထဲကိုအံ့နံမှုများများပြားလျက်ရှိတယ်လို့မြို့နယ်အုပ်ချုပ်ရေးသတင်းအမြင့်ထံကသိရှိရကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတိုင်းငံလုံးမှာဖြစ်ပွားနေတဲ့စီးရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးအကျေးဇူးတင်ရှိပါတယ်ခင်ဗျာ